မင်္ဂလာပါရှင်မန္တလေးခေတ္တကနေနောက်ဆုံးရသတင်းများကိုတင်ဆက်ပေးပါမယ်ပထမအဆုံးတစ်ပုတ်အနေနဲ့ထိုင်းနိုင်ငံတော်ဝင်ရဲတပ်ဖွဲ့မှထိတ်တန့်ရေးအရာရှိများပါဝင်တဲ့ကိုယ်စားလှယ်ဖွဲ့နေပြည်တော်ရရှိတဲ့အကြောင်းတင်ဆက်ပေးပါမယ်။မြန်မာနိုင်ငံရဲ့အိမ်နီးချင်းထိုင်းနိုင်ငံမှထိတ်တန့်ရေးအရာရှိကြီးတချို့ပါဝင်တဲ့ရဲကိုယ်စားလှယ်အဖွဲ့တစ်ခုနေပြည်တော်ကိုရရှိလာကြောင်းနေပြည်တော်သတင်းအရင်းမြစ်တွေကပြောဆိုပါတယ်။မနေ့ကအောက်တိုဘာလ22ရက်နေ့မှာအထူးလင်းရင်နဲ့ထိုင်းတော်ဝင်ရဲတပ်ဖွဲ့မှရဲအရာရှိကြီးတချို့ပါဝင်တဲ့ကိုယ်စားလှယ်ဖွဲ့နေပြည်တော်ကိုရရှိလာခြင်းဖြစ်ပြီးနေပြည်တော်မှာစစ်ကောင်စီလက်အောက်ခံပြည်ထောင်ဝင်ကြီးနဲ့တွေ့ဆုံခြင်းမြန်မာရဲတပ်ဖွဲ့များနဲ့တွေ့ဆုံခြင်းအပါအဝင်ရဲညီလာခံမှတက်ရောက်မှာဖြစ်ကြောင်းအောက်တိုဘာလ25ရက်နေ့မှာနေပြည်တော်မှပြန်လည်ထွက်ခွာမှာဖြစ်ကြောင်းသိရပါတယ်ထိုင်းရဲတပ်ဖွဲ့ကအထူးလင်းရင်နဲ့အနီးပြည်တော်ကိုမနေ့ကရောက်လာပါတယ်။ဒီနေ့ကောတွေ့တွေ့ပြီးတော့ညီလာခံတက်မယ်လို့သိရတယ်။ဆွေးနွေးမဲ့အထင်မှာတော့နှစ်နိုင်ငံနယ်စပ်ဖြတ်ကျော်ပူးပေါင်းဆောင်ရွက်ရေးတရားခံလွှဲပြောင်းလဲလှယ်ရေးမူရင်းစေဝါပူးရဲတိုက်ဖြတ်ရေးအဲ့ဒါတွေကတော့ပုံမှန်လှုပ်ရုပ်လှုပ်စင်တွေဆွေးနွေးကြမှာပါလို့နေပြည်တော်သတင်းအရင်းမြစ်ကဆိုပါတယ်။အစံဖက်စစ်ကောင်စီနဲ့ထိုင်းအစိုးရတပ်တို့အကြားဆက်ဆံရေးတုံ့ပြန်မှုတွေရှိနေပြီးလာမယ့်ဒီဇင်ဘာလမှာထိုင်းအစိုးရကဦးစီးပြီးမြမအရေးဆွေးနွေးပွဲတရက်ကိုလည်းဦးဆောင်ကျင်းပဖို့ရှိနေကြလက်ရှိနှစ်နိုင်ငံစစ်ဘက်နဲ့ရဲဘက်ပူးပေါင်းဆောင်ရွက်မှုတွေအချိန်အဟုန်မြင့်တင်လာကြောင်းသိရပါဗျ။နောက်ထပ်သတင်းတပုံအနေနဲ့စစ်ကောင်စီကစစ်ရှုံးနေလို့စာတင်ကြောင်းဘာသာရေးအဆောက်အအုံနဲ့စည်းရုံများကိုလေရင်နဲ့ဘုံကျဲမှုအပါအဝင်အကြမ်းဖက်မှုမျိုးစုံတိုးမြင့်ကျူးလွန်နေတယ်လို့နိုင်ငံတကာကဥကြုံမိုးထွန်အတိပေးပြောဆိုရကြောင်းတင်ဆက်ပေးပါမယ်။တမတီဦးကျော်မိုးထွန်းကုလသမဂ္ဂဆိုင်ရာအစည်းအဝေးတွေမှာဇက်တိုက်တက်ရောက်နေပြီးစစ်ကောင်စီကိုအရေးယူဖို့တွန်းအားပေးနေတယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီကမြေပြင်မှာစစ်ရှုံးနေလို့စာတင်ကြောင်းဘာသာရေးအဆောက်အအုံစည်းရုံတွေကိုလေရင်နဲ့ပုံကျဲတိုက်ခိုက်မှုအပါအဝင်အကြမ်းဖက်မှုမျိုးစုံတိုးမြင့်ကျူးလွန်နေကြောင်းကုလသမဂ္ဂအစည်းအဝေးမှာကုလသမဂ္ဂဆိုင်ရာမြန်မာအမြင့်နဲ့ကိုယ်စားလှယ်တမတီဦးကျော်မိုးထွန်းကပြောဆိုလိုက်ပါတယ်။အောက်တိုဘာလ22ရက်နေ့အမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာပြုလုပ်တဲ့89ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံရဲ့တတိယကော်မတီအစည်းအဝေးတစ်ခုမှာကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တန်မှန်စီဦးကျော်မိုးထွန်းကအထက်ပါတိုင်းပြောဆိုလိုက်ခြင်းဖြစ်ပါတယ်။အာဏာသိမ်းစစ်တပ်အနေနဲ့မြေပြင်မှာရှုံးနိမ့်နေရရှိတဲ့အတွက်စာတင်ကြောင်းများဘာသာရေးအဆောက်အအုံနဲ့စည်းရုံများကိုမစင်မကျင်းလေကြောင်းမှတဆင့်ပုံကျဲတိုက်ခိုက်ခြင်းများအပါအဝင်အကြမ်းဖက်တိုက်ခိုက်မှုအမျိုးမျိုးကိုရည်ရွယ်ချက်ရှိရှိတိုးမြင့်လှုပ်ဆောင်နေရရှိကြောင်းဒါအပြင်စစ်တပ်ကတန်တရားရှိသူတွေကိုစစ်ဆေးမေးမြန်းဖို့အကျဉ်းထောင်တွေမှာပြုလုပ်လျက်ရှိတဲ့ရက်စက်တဲ့ပြစ်မှုတွေကိုဖုံးကွယ်ဖို့ပြည်သူလူထုပေါ်အကြောက်တရားသွတ်သွင်းဖို့စစ်အာဏာရှင်ကိုစန့်ကျင်နေတဲ့ပြည်သူခုခံတော်လှန်ရေးကိုဟန့်တားဖို့အတင်းအကျပ်ပြောက်ွယ်စေမှုတွေကိုနည်းလမ်းတစ်ခုဖြင့်အသုံးချလျက်ရှိကြောင်းတန်အမန်ကြီးကပြောပါတယ်မြန်မာနိုင်ငံမှာအသက်ကြီးငယ်မရွေးအမျိုးသားတွေအနေနဲ့စစ်တပ်ရဲ့မတရားဖမ်းဆီးမှုတွေလှုပ်ဆောင်ခံရတဲ့အ धिक ပြစ်မှတ်တွေဖြစ်လျက်ရှိပြီး၎င်းတို့ကိုမြည်သည့်နေရာရောက်ရှိသည့်ကိုတောင်မသိရကြောင်းဝမ်းနည်းပွဲစွန့်နှင့်ပွဲဖြစ်စဉ်ဒီမှာဖမ်းဆီးခံရသူများတည်ဆုံပြီးမှသာလင်သိရှိရကြောင်းစစ်ကောင်စီအနေနဲ့မြန်မာနိုင်ငံမှာတရားဥပဒေစိုးမိုးရေးကိုလုံးဝအုတ်တုံဖျက်ဆီးထားကြောင်းစစ်ကောင်စီနဲ့စစ်အာဏာရှင်စနစ်ကမြန်မာပြည်သူများခံစားနေရတဲ့ဒုက္ခရဲ့အရင်းခံစနစ်ဖြစ်ကြောင်းပြောကြားပါတယ်အလားတူအောက်တိုဘာ22ရက်နေ့မှာကျင်းပပြုလုပ်ခဲ့တဲ့ကုလသမဂ္ဂဆိုင်ရာအစည်းအဝေးတစ်ခုမှာလည်းမြန်မာနိုင်ငံရဲ့ရွှေကောက်ခံပြည်သူအစိုးရကနျူကလ িয়ার လက်နက်ဖြတ်သိမ်းရေးနဲ့မပြတ်ပွားရေးကိုအဓိကအရေးပါတဲ့ဦးစားပေးလုပ်ငန်းစဉ်ဖြစ်သတ်မှတ်ဆောင်ရွက်ခဲ့ကြောင်းအဲ့ဒီလိုဆောင်ရွက်ရာမှာ TPMW မှာပါဝင်လက်မှတ်ရေးထိုးမှုကစပြီး International Atomic Energy Agency IAEA ရဲ့ Additional Protocol နဲ့ Small Quantity Protocol အာဏာသက်ဝင်ရေးကြိုးပမ်းမှုအလုံးဟာတရားမဝင်စစ်အာဏာသိမ်းမှုကြောင့်ပြည်စည်းဆုံးရှုံးခဲ့ရကြောင်းတမတ်ကြီးကပြောဆိုပါတယ်။ဒါ့အပြင်အဲ့ဒီအစည်းအဝေးမှာပဲမြန်မာစစ်တပ်ကရခိုင်ကလေးကနျူကလ িয়ার လက်နက်အစီအစဉ်ကိုပြုလုပ်ဖို့ရှိတယ်လို့တန်တရားရှိခဲ့တဲ့အတိုင်းနျူကလ িয়ার လက်နက်ပိုင်ဆိုင်တဲ့နိုင်ငံတနိုင်ငံရဲ့အကူအညီနဲ့အသေးစားနျူကလ িয়ার တအားပေးစက်ရုံတည်ဆောက်ဖို့ကြံ့ရွယ်လျက်ရှိကြောင်းအဲ့ဒီစစ်အုပ်စုကအဆိုပါစက်ရုံကိုအန္တရာယ်ကင်းစွာစီမံခန့်ခွဲမှုပြုနိုင်ဖို့အတွက်လုံနိုင်တဲ့အရေးချင်းမရှိသလိုလုံလို့တဲ့နိုင်ငံရေးစံတာလည်းမရှိကြောင်းအဲ့ဒီအစီအစဉ်ကိုဆောင်ရွက်မယ်ဆိုရင်မြန်မာနိုင်ငံနဲ့ဒေသရင်းရှိပြည်သူများအတွက်လွန်စွာအန္တရာယ်ကြီးမားကြောင်းမြန်မာပြည်သူများခံစားနေရတဲ့စစ်တပ်ရဲ့လူမဆန်တဲ့ဖိနှိပ်မှုတွေရပ်တန့်စေဖို့နဲ့ပြည်သူများရဲ့အသက်ကိုကယ်တင်ပေးဖို့စစ်ကောင်စီထံကိုတိုက်လိန်ရင်လောင်စာစီလက်နက်နဲ့ဆက်ဆက်ပစ္စည်းများလွှဲပြောင်းပေးအပ်မှုတွေကိုရပ်တန့်ကရပ်ဖို့အသံအမှန်ကြီးကမြစ်တာရက်ခံတောင်းဆိုခဲ့ပါတယ်
ကုလသမဂ္ဂဆိုင်ရာမြန်မာမြေရန်ကိုယ်စားလှယ်သံမစီဦးကျော်မိုးထွန်းကအောက်တိုဘာလ18ရက်နေ့မှာ89ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံရဲ့ကော်မတီဆိုင်ရာအစည်းအဝေးနှစ်ခုအောက်တိုဘာလ22ရက်နေ့မှာလည်းအစည်းအဝေးနှစ်ခုစသဖြင့်ကုလသမဂ္ဂအစည်းအဝေးတွေကိုဇက်တိုက်တက်ရောက်မင်ကွန်ပြောလျက်ရှိပြီးအစံဘက်စစ်ကောင်စီကိုနိုင်ငံတကာနဲ့ကုလသမဂ္ဂလုံခြုံရေးကောင်စီကချက်ချင်းအရေးယူရင်ဇက်တိုက်တောင်းဆိုလျက်ရှိကြောင်းသိရပါတယ်နောက်ထပ်သတင်းတပုံအနေနဲ့ MNDAA ရဲ့နေမျိုးတွေကိုစစ်ကောင်စီကလေယာဉ်တွေနဲ့ပုံကျဲမှုကြောင့်3လကျော်အတွင်းပြည်သူထိခိုက်ဒေဆုံးမှု100ကျော်ရှိပြီးဒီကနေ့မနက်ပိုင်းလာရှုမြို့ကို၄ကျောင်းတိုက်ခိုက်မှုအရသာ3ဦးထိခိုက်ပြီးနေအိမ်ပျက်စီးမှုများပြားတဲ့အကြောင်းတင်ဆက်ပေးပါမယ်ရှမ်းပြည်နယ်မြောက်ပိုင်းမှာ MNDA ကသိမ်းပိုက်ထားတဲ့နေမျိုးတွေကိုစစ်ကောင်စီကလေယာဉ်နဲ့ပုံများကျဲချတိုက်ခိုက်လျက်ရှိရာ3လကျော်အတွင်းအရသာပြည်သူထိခိုက်ဒေဆုံးမှု100ကျော်ရှိပြီဖြစ်ကြောင်း MNDA ကပြောဆိုထုတ်ပြန်ပါတယ်။ဒီကနေ့အကြံဖတ်စစ်ကောင်စီကကိုးကန့်အထူးဒေသတဲ့လောက်ကိုင်းမြို့၊သိန်းနီခရိုင်နဲ့လာရှိုးမြို့စတဲ့ဒေသတွေကိုပြစ်မှတ်ထားပုံကျဲတိုက်ခိုက်မှုတွေလှုံ့ဆော်လာတာဟာ3လကျော်ပြီဖြစ်ကြောင်းအဲဒီကာလအတွင်းအရတားထိခိုက်ဒဏ်ရာရရှိသူနဲ့တည်ဆုံးသူအရေးအတွက်မှာ100ကျော်ရှိနေပြီဖြစ်ကြောင်းကိုကန့်အထူးဒေသတည်းရဲ့မြို့တော်လောက်ကန်မြို့နဲ့ကိုကန့်ခရိုင်နန်ဟူးမြို့နယ်မှာအောက်တိုဘာ19ရက်နေ့20ရက်တို့မှာပုံကျဲတိုက်ခိုက်ခံရကြောင်း MNDA ကပြောဆိုပါတယ်ဒီကနေ့အောက်တိုဘာ22ရက်နေ့မနက်18မိနစ်အချိန်လာရှိုးမြို့လူနေရပ်ကွက်စနစ်ကိုစစ်ကောင်စီကတိုက်လီရင်နဲ့ဘုံနှလုံးကျဲချခဲ့ရာအစူပါလီချောင်းဘုံကျဲတိုက်ခိုက်မှုအတွင်အရက်သား3ဦးဒဏ်ရာရရှိခဲ့ကြောင်းဒဏ်ရာရရှိသူတွေကိုစေဝါကုသပေးနေကြောင်းသိရပါတယ်။ဒီကနေ့မနက်ပိုင်းလေချောင်းတိုက်ခိုက်မှုကြောင့်လူနေအိမ်များပြားလဲပြင်းထန်စွာပျက်စီးခဲ့ပြီးပျို့ကျပျက်စီးနေတဲ့နေရံအပျက်စီးတွေကိုနေရာတိုင်းမှာတွေ့မြင်ရကြောင်းဘုံကျဲတဲ့နေရာနဲ့အနည်းငယ်ဝေးကွာတဲ့နေရာတွေမှာအခြားလူနေအဆောင်များလဲထိခိုက်ပျက်စီးမှုအမျိုးမျိုးဖြစ်ပေါ်စေခဲ့ကြောင်းသိရတယ်လို့သတင်းမှာဖော်ပြထားပါတယ်ရှင်။